အလုံးမင်္ဂလာပါအင်္ဂလိပ်စာကိုအခြေခံမဆရွေးလေးလာလူသူများအွတ် ABC အခြေခံအင်္ဂလိပ်စာသင်ခန်းစာများကို bitree ground မှာပညာဒါနအဖြစ်မျှဝေအပ်ပါတယ်ဒီနေ့အခြေခံအင်္ဂလိပ်စာသင်ခန်းစာလေးတွေကိုဆက်ပြီးတော့လေ့လာမှတ်သားကြရအောင် ရှိကတင်ခန်းစာတွေကိုမလေလာရသေးတဲ့သူတွေလည်းပဲရှိကတင်ခန်းစာတွေကိုလေလာပြီးမှအခုတင်ခန်းစာကိုလေလာဆေ့ချင်းပါတယ်ဒီနေ့လေလာရမယ်အခြေခံအင်္ဂလိပ်စာတင်ခန်းစာတွေကတော့ B2B မှာတုံးမဲ့ကြိယာတွေရဲ့ pronoun စလုံးနဲ့အဲ့ဒီ B2B ကြိယာတွေတွဲဆက်ပုံတွေကိုလေ့လာမှတ်သားကြရမှာဖြစ်ပါတယ် to be ဟာဆိုရင်အင်္ဂလိပ်စာမှာအခြေခံအားဖြင့်မတိမဖြစ်တည်ရမဲ့အခန်းကန်တာအမတ္တမှာအရေးကြီးတဲ့အခန်းကန်တာတစ်ခုဖြစ်ပါတယ်အတုံးလေးများပါတယ်ဒီ to be မှာရှိတဲ့ကြိယာ၆လုံးကိုလေ့လာမှတ်သားကြရအောင် to be ရဲ့အတိပ္ပေက is ဒီဖြစ်ဒီ but to be ရှိသည်ဖြစ်သည် but to be မှ there, symbol, mbol, Indian, Liberal, ာကြိယာ၆လုံးရှိတယ်ကာလအားဖြင့်၃မျိုးရှိတယ် simple present tense ပထမဆုံးရိုးရိုးပစ္စုပန်ကာလ simple present tense ရိုးရိုးပစ္စုပန်ကာလမှာ singular number အနည်းကိန်း plural number အများကိန်းအနည်းကိန်းအများကိန်းဆိုပြီးတော့ 5မျိုးရှိပါတယ်အနေကိမ့်မှာဘတ်တူပီနှလုံးရှိပါတယ် m is အများကိမ့်မှာတလုံးရှိပါတယ် r m is r tm is r ဆိုတော့ဘတ်တူပီဒီကတော့ပစ္စုပန်ကာလမှာသုံးပါတယ်ဒါကြောင့်မို့လို့သူဟာ simple present tense ရိုးရိုးပစ္စုပန်ကာလရဲ့ be to be ဖြစ်ပါတယ်ရိုးရိုးပစ္စုပန်ကာလမှာ be to be ကြိယာ၃လုံးရှိတယ်အ ਨੇ ကိန်းက1လုံးအများကိန်းက2လုံးဖြစ်ပါတယ်နောက်ကာလတခုက simple past tense ရိုးရိုးအတိတ်ကာလရိုးရိုးအတိတ်ကာလမှာလည်းပဲ singular number plural number အ ਨੇ ကိန်းအများကိန်းရှိပါတယ် အ ਨੇ ကိန်းကတော့ was ဖြစ်ပြီးတော့အများကိန်းကတော့ were ဖြစ်ပါတယ် was were was were ကတော့ a date ကြိယာတွေဖြစ်ပါတယ်ဒါကြောင့် simple past tense ရိုးရိုးအတိတ်ကာလမှာတုံးနေ but to be ကတော့ was were ဆိုပြီးတော့ကြိယာနှလုံးရှိပါတယ် now simple future tense ยูโยอนาคตกาลยูโยอนาคตกาลมาแล้วเปอเนอเหมอาจสิบาได้อเนอเหมရှိပေမယ်လဲသူကိုတုံးနေဘက်ကတော့တလုံးနေရှိပါတယ် will be อเนလဲပဲ will be ကိုသုံးပါတယ်အเหมလဲပဲ will be ကိုသုံးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ simple future stem မှာတော့ be2b ကကြိယာတလူနေရှိပါတယ်ဒီပစ္စုပန်အတိတ်အနာဂတ်ကာလသုံးပားလုံးခြုံပြီ व व व းတော့မှတ်လိုက်တဲ့အခါမှာ be2b မှာကြိယာ6လုံးရှိတယ်လို့မှတ်ရမှာဖြစ်ပါတယ် be2b မှာကြိယာ6လုံးကတော့ am is are was were were be တို့ဖြစ်ပါတယ် am is are was were were be be2b မှာ ကရိယာ၆လုံးဘတ်တူဘီမှာကရိယာ၆လုံးရှ A ိတယ်ပစ္စုပန်မှာ၃လု व व ံးအတိတ်မှာ1လုံးအနာဂတ်မှာ1လုံးပစ္စုပန်ကာလ၃လုံးက am is are အတိတ်ကာလမှာ1လုံးက was were အနာဂတ်ကာလမှာ1လုံးက will be ဖြစ်ပါတယ် အလုံးပေါင်းလိုက်ရင်6လုံးအဲ့ဒီ6လုံးဖြစ်တဲ့ am is are was were be do the bad to be မှာသုံးတဲ့ကြိယာတွေဖြစ်ပါလေဒါကြောင့်မို့လို့ bad to be ရှိသည်ဖြစ်သည်လို့သူ့ကိုកោអាရမှာဖြစ်ပါတယ် bad to be ရှိသည်ဖြစ်သည်မှာသုံးတဲ့ကြိယာ6လုံးကိုအသေးစိတ် အ되ပဲပေးမယ်ဆိုရင် am ရှိသည်ဖြစ်သည် am ဆိုရဲဒီစကားလုံးလေးတွေးပြီးဆိုရင်သူကိုရှိသည်လိ आ, ု့လည်းကောက်လို့ရတယ်လို့ဖြစ်သည်လို့လည်းကောက်လို့ရပါတယ်ဒါကြောင့်မလို့ am ရှိသည်ဖြစ်သည် is ရှိသည်ဖြစ်သည် a ရှိကြသည်ဖြစ်ကြသည် သူကအများဖြစ်သွာ स, းပါတယ် was ရှိခဲ့သည်ဖြစ်ခဲ့သည်အတိတ်ပုံစံမှာ were ရှိခဲ့ကြသည်ဖြစ်ခဲ့ကြသည် will be ရှိလိမ့်မည်ရှိကြလိမ့်မည်ဖြစ်လိမ့်မည်ဖြစ်ကြလိမ့်မည်သူကတော့အနေရောအများရောဖြစ်ပါတယ်ဒါဆိုရင် เสียณะอดุฑุไลท์สู่ကြည်အောင် am shit di ဖြစ်သည် is shit di ဖြစ်သည် are shit cha di ဖြစ်ကြသည် was shit get di ဖြစ်ခဲ့သည် when shit get cha di ဖြစ်ခဲ့ကြသည် will be ရှိလိမ့်မည်ရှိချလိမ့်မည်ဖြစ်လိမ့်မည်ဖြစ်ချလိမ့်မည်ဒါကတော့ to be မှာရှိတဲ့กริยา6လုံးရဲ့အသေးပေတွေ ဖြစ်ပါတယ်ရှိသည်ဖြစ်သည်ဆိုရင်တော့ am is are was were we be ကိုသုံးတာဖြစ်ပါတယ်ဒါပေမဲ့သူကို negative ပြောင်းတဲ့အခါမှာမရှိဘူးမဖြစ်ဘူးလို့ပြောတဲ့အခါမှာဘလိုသုံးလဲဆိုတော့ am ကို am not လို့သုံးပါရဲ is ကို is not လို့သုံးပါရဲ are go are not လို့သုံးပါတယ် was go was not လို့သုံးပါတယ် will go will not လို့သုံးပါတယ် will be go will not be လို့သုံးပါတယ်ရှိတယ် am မရှိဘူး am not ရှိတယ် is မရှိဘူး is not အဲ့လိုတွေဖြစ်သွားပါတယ် am not ကိုအတူကောက်အနေနဲ့လဲသုံးပါတယ် am not ကိုအတူကောက်လောက်လိုက်တဲ့အခါမှာ ant ဖြစ်သွားပါတယ် is not ကိုအတူကောက်ပြောင်းတဲ့အခါမှာ isn't ဖြစ်သွားပါတယ် are not ကိုအတူကောက်ပြောင်းတဲ့အခါမှာ ant ဖြစ်သွားပါတယ် was not ကိုအတူကောက်ရေးတဲ့အခါမှာ wasn't ဖြစ်သွားပါတယ် will not ကိုအတူကောက်ရေးတဲ့အခါမှာ want ဖြစ်သွားပြီးတော့ will not be ကိုအတို့ကရေးတဲ့အခါမှာပြောတဲ့အခါမှာတော့ won't be ဖြစ်သွားပါတယ်ဒါလေးတွေကိုလိုက်ပြီးတော့စုကြည့်ရအောင် am am not ant is is not isn't are are not ant was was not wasn't were were not want will be will not be home be now လေ့လာရမှာက pronoun ရှင်းလုံးနဲ့ but to be 6လုံးတွဲဆက်ပုံကိုဆက်ပြီးတော့လေ့လာကြရမှာဖြစ်ပါတယ် pronoun ရှင်းလုံးရှိတာရှင်းသင်ခန်းစာတွေမှာရှင်းပြခဲ့ပါပြီအသေးစိတ်ရှင်းပြခဲ့တာဖြစ်ပါတယ်ဒီနေရာမှာတော့ eight pronouns နာမ်စားရှင်းလုံးကဘာတွေလဲ i we you you he she it they ဆိုတဲ့ eight pronoun အဲ့ဒီ eight pronoun နံစားရှင်းလုံးနဲ့ပစ္စုပန်ကာလ be to be နဲ့တွဲရမှာဖြစ်ပါတယ် be to be ပစ္စုပန်ကာလမှာတော့၃လုံးရှိပါတယ်အလုံးပေါင်းရင်တော ए ए ့6လုံးအဲ့ဒီ6လုံးတွေကပစ္စုပန်ကာလမှာ be to be က3လုံးပဲရှိပါတယ်အဲ့ဒီ3လုံးကဘာတွေလဲ am is are Um, is ka, e, ka, am is ကအနေအာကအများဒါဆိုရင် pronoun တွေနေတွဲတဲ့အခါမှာလဲပဲအနေအနေချင်းအများအများချင်းတွဲရမှာဖြစ်ပါတယ် i ကဘာနေတွဲလဲဆိုတော့ am နေတွဲပါတယ် we ကအများဖြစ်လို့もသူကတော့ but to be r နေတွဲပါတယ်နောက် you အနေကတော့အနေဖြစ်ပေမဲ့သူက a နေတွဲပါတယ် now she အများကအများဆိုတော့ ar နဲ့တွဲပါတယ် he ကအ ਨੇ မို့လို့ is နဲ့တွဲတယ် she ကအနဲမို့လို့ is နဲ့တွဲတယ် it ကအ ਨੇ မို့လို့ but to be က is နဲ့တွဲတယ် they ကအများမို့လို့ ar နဲ့တွဲတယ်အခုတွဲလိုက်တဲ့ but to be ဒီက possess ban but to be ဖြစ်ပါတယ်ဒါလေးကို မတားရလွယ်ကူအောင်စောင်းဘုတ်ကလေးရှိပါတယ်အဲဒီစောင်းဘုတ်ကလေးကပြစ်စုံပံအတွက်စောင်းဘုတ် I am you are amia or jana is ko to I am you are amia or jana is ko to I 5 m နဲ့တွဲတယ် you က r နဲ့တွဲတယ် amia r တခြားအများက we ရယ် they ရယ် we ရယ် they ရယ်လဲအားနဲ့တွဲတယ်ကြံတာဆိုတော့ he she it ကြ आ, ံတဲ့ he she it ကိုတော့ is နဲ့တွုံးနေဒီစောင်းပုတ်လေးရမယ်ဆိုရင်ပစ္စုပန်ကာလမှာ to be ကြိယာတွုံးလုံးနေတွဲဆက်တက်သွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီစောင်းပုတ်လေးကိုအလို့ရအောင်ဆောင်းထားရမှာဖြစ်ပါတယ် i am you are အများ are canna is go to ဒါဆိုရင် eight pronoun နံစားရှိလုံးနဲ့ပစ္စုပန်ကာလ be to be ကြိယာ၃လုံးကိုတွဲဆက်ตัดသွားပြီးဖြစ်ပါတယ်နောက်ထပ်လေ့လာရမှာက eight pronoun နံစားရှိလုံးနဲ့အတိတ်ကာလ be to be နှလုံးတွဲဆက်ပုံကိုလေ့လာရမှာဖြစ်ပါတယ် a day kala ma back to be ga na lung shi ba de a ri na lung ga was ne we phit ba de was ga a ne phit pi do we ga a mya phit ba de daw so yin pronoun shi lung ne twet set ji ya au i ga a ne phit lo mo was ne twet de we ga a mya phit lo mo we ne twet de you a ne ga raw thong sat a dai tu ga a mya phit de we ne be tou ma de

pronoun ရှစ်လုံးနဲ့ bad to be အတိတ်ကာလနှလုံးကိုတွဲဆက်တတ်အောင်ဆောင်းပုဂ္ဂလိကိုမှတ်သားကြရအောင်ဆောင်းပုဂ္ဂလိကအတိတ်ကာလအတွက်ဆောင်းပု I was you were amia were jana was ကိုသုံး I was you were amia were jana was ကိုသုံး ဒီစောင်းပုံလေးကိုအလို့စောင်းထားရမှာဖြစ်ပါတယ်ဒါဆို့ရင်တော့ pronoun ရှစ်လုံး ਨੇ be to be အတိတ်ကာလ was were ဆိုရဲကြိယာတွေနဲ့တွဲတွဲဆက်တက်သွားမှာဖြစ်ပါတယ် i က was နဲ့တွဲတယ် i was you were you အ ਨੇ ကလဲအ ਨੇ ဆိုပြီးမြေ were နဲ့တွဲတယ်အမရ were အမားဖြစ်တဲ့ we ရဒေရကိုလည်းပဲ were နဲ့တွဲတယ်ဂျန်နာဂျန်နာကတော့အ ਨੇ တွေဂျန်နေတယ် he she it he she it ကိုတော့ was နဲ့တွဲပါတယ်အခု eight pronoun နံစားရှင်းလုံးနဲ့အတိတ်ကာလ but to be ကြိယာနှလုံးနဲ့တွဲဆက်တာကိုလေ့လာမှတ်သားလိုက်တာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ eight pronoun နံစားရှင်းလုံးနဲ့အနာဂတ်ကာလ but to be ကြိယာတစ်လုံး next ตั้ว썹ปုံมาบัตตุบีกะฟิวเจอร์ตတ်มาဆိုရင်တလုံးပဲရှိလို့ mode ရတာလွယ်သွားပါပြီ will be ဒါဆိုရင်အနေဖြစ်စီအများဖြစ်စီ pronoun တွေကအနေဖြစ်စီအများဖြစ်စီ will be နဲ့ပဲတွဲရပါတယ် i will be we will be you will be you will be he will be she will be it will be they will be ဒါကတော့အနာကတ်ပုံစံနေဖြစ်ပါတယ် eight pronoun နံစာရှစ်လုံးနဲ့အနာကတ်ဘတ် టు ဘီကြိယာတလုံးနဲ့တွဲဆက်လိုက်တဲ့ပုံစံဖြစ်ပါတယ်ကာလသုံးမျိုးနဲ့ထပ်ပြီးတော့ တွဲဆက်ကြည့်ရအောင် I ပစ္စုပ္ပန်မှာဘာနဲ့တွဲလဲ am အတိတ်မှာဘာနဲ့တွဲလဲ was အနာဂတ်မှာဘာနဲ့တွဲလဲ will be I am I was I will be we ပစ္စုပ္ပန်မှာ are နဲ့တွဲတယ်အတိတ်မှာ were နဲ့တွဲတယ်အနာဂတ်မှာ will be နဲ့တွဲတယ် we are we were we will be you ပစ္စုပ္ပန်မှာ are နဲ့တွဲတယ်အတိတ်မှာ were နဲ့တွဲတယ်

she ပစ္စုပန်မှာ is နဲ့တွေ့တယ်အတိတ်မှာ was နဲ့တွေ့တယ်အနာဂတ်မှာ will be နဲ့တွေ့တယ် she is she was she will be it ပစ္စုပန်မှာ is နဲ့တွေ့တယ်အတိတ်မှာ was နဲ့တွေ့တယ်အနာဂတ်မှာ will be နဲ့တွေ့တယ် it is it was it will be they ပစ္စုပန်မှာ are နဲ့တွေ့တယ်အတိတ်မှာ was နဲ့တွေ့တယ်အနာဂတ်မှာ will be နဲ့တွေ့တယ် they are they were they will be ဒါဆိုရင်ညီအစ်ကိုပစ္စုတ်ပန်အတိတ်အနာဂတ်ကာလသုံးမှနဲ့ pronoun 6လုံး bad to be တွဲဆက်ပုံလေးကိုနားလည်သဘောပေါက်မယ်လို့မျှော်လင့်မိပါတယ်ဒီနေ့ညီအစ်ကိုလ ీల ာလိုက်တာက bad to be ကြိယာ6လုံးနဲ့8 pronoun နံစား6လုံးနဲ့ ဘတ်တူဘီကရိယာ6လုံးတွက်ဆက်ပုံတို့ကိုလေ့လာမှတ်သားလိုက်တာဖြစ်ပါတယ်